不到底也看哪里吧，边的哦。买了二百遍，我怎么弄三百八遍？然后我叫三百小，我加一三百小八遍。三百钱，买了二百遍哦。没人留你。你看看。鸡脚背的。来哦，慢来哦，外边哦。买完了吧，别，就是这么啥呀，外边哦。你说嘛呗？好的，你的三百八遍哦，我叫三百八，我加一三百八遍。好的，没被老皮拽。不叫，没被老皮拽。妈不老喜欢哟。买了猪吧，边哦。啥不行？马德里了吧，边哦。啥不行？马德里吧。八点钟了，不配的吧，白了。前锋。啥不行？马德里了吧，边。OK， 买派了比多一个。
လို့ပြင်ပါဘာဘူးကျွန်တော်မေးရလဲနားဟုတ်တယ်ဟုတ်တယ်ဟာဝေးအေးအမစစ်လက်ပါဗျာနော်သုဒ္ဓမြောင်မကြည်ဝင်းမာတော့ဥကျော်တို့အမတိတတော်ဥဆောင်ထားပြီဗျာမစေဗန်လာဖြစ်သွားပြီဗျာခံလုံးလာပါအေးလက်ဖက်တော့ပါလဲကတ်ရကြအောင်ခါနေင်းမဲ့လေကြီးပေါ့ဟုတ်တယ်စားပစ်ချုပ်တာလေးဒါဘူးစားပစ်ချိန်အမလက်စေဗန်မှာခိုက်ပါသားလက်မလို့လဲတွန်းရတသားပါမယ်လို့သဘေရှင်အမ7လက်ပါဗျာဒါလည်းပြီးတာဒါလည်းပြီးတာသဘေရှင်အမလက်7မှာเอ้ยเสบอตะลงมีบีล่ะเนาะเอ้ยเอ้ยโหดเลยมา17ผิดตัวอีเปียยะစားပချင်းအမ71မှာစားပချင်းမ17မှာဗျာစားပချင်းအမ71မှာမ81ဖြစ်သွားပြီဗျာကျော်ဟေးပြစ်စားတာခွေးတိတော့မရှိဘူးဒါဒါ81ဟဲ့ဦးကျော်ဘုံဝင်တော့ဦးကျော်ဒါမျိုးဖြစ်သွားဟုတ်မှာဘယ်နောက်ရှာမယ်ဒုံဝင်တော့ထိတ်ကဗျာကျော်ဟေးအားရောက်လို့လောင်းမေးဦးဆိုတော့လောင်းမေးဦးလားလီးရဲ့ပြန်တာကြီးတော့မတက်ဘူးဟုတ်ကဲ့ပါညီလေးကျော်လေးပြန်ဝင်တော့ကလည်းပွဲကြီးကောင်းနေဗျာနော်ဟုတ်တယ်လေကိုကြည့်ချင်းအကိုဖမ်းရမှာလေမ18ပါဗျာသူရကျော်သွားတော့သူလည်းမနေပါဘူး။မင်းမကြမ်းချင်းလို့စပိတ်ကပါလို့။မဟုတ်ဘူး။လောင်းလာကားတရားပြ။အဲ့ဒါလည်းပြောရတယ်။အခုကျော်မှာဘုမကလောင်းလာကားလဲ။ကွဲတဲ့အာရုံရောက်နေတယ်။ဒီနေ့မကြမ်းချင်းလို့စပိတ်ချင်း။မ81ပါဗျာနော်။ဘုံတော့အာရုံကလည်းမရကားနာကားတော့မရဘူး။ဒီတော့တော့ပေါ့။ညာကျန်တဲ့ကြီးလား။ဘုံဘုံတော့ပါ့။စားပချိန်မ18ပါဗျာကောမလို့တဲလို့တဲလို့ကိုမလောင်းလေကိုမလောင်းရလေကိုမလောင်းရမလောင်းရဆိုရင်တော့ပြီးချင်တာလေမတူအိမ်တော့ဟာမလေးရှင်မင်းကမင်းကဘယ်လေးရရှင်မင်းအိမ်လုံးနေရမတူအိမ်ပါဗျာကိုမင်းကဗျာตั๊วตั๊วยาเลยตั๊ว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 ยาๆๆเจ๊ๆๆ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 
你管我抢你了，你。快条路，米店。啥不行？买猪尾巴呗。但物业不认同。买猪尾巴。啥不行？买一猪尾巴呗。啥不行？买猪尾巴呗，喏。啥不行？买一堆吧，这边。呀，哎，都退钱了，对不对？我都交钱了，对不对了？谁包的了？退钱了？退钱了，没地的。退钱了，退钱了。地里有标牌了。谁打的路途？地里有标牌。这标牌嘛，那没的。啥不行？买堆 A 吧，这边。老板，你那留了那啥嘞？姑娘，你还标别家？都啥别光买了标不？先把那点老板。开干！别别别！来来来，兄弟！哎，这边的，俺娘这边。俺娘都是一边多一边。可以。哎呀，谁呢？啥不行？买猪肉来吗？我好像不来了。我是来看，要看你，要看你去。我来看你不去。我是哪来的？我是哪来的？我家没下呢嘛，啥没干嘛？我叫爱吃的包我吃了，特别是那个。那不包外面了，这边都是米。都在都弄上。毛驴的吃。啥不行？买猪肉来嘛，外边。都里内，都里内。啥不行？买哪一堆吧，贝贝。光那边哦，能不能啥贝来年这龙包多一点？买三买东买皮多一点？别跑，别跑，别跑！啥不行？买豆买菜买八遍。啥不行？买菜买豆买八遍。没事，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 
ဟုတ်ပါဘူးလက်တတိခင်ဗျာငါးလုံးဖြည်းဖြည်းချင်းလိုအောင်ရောက်ဆုံးဖြည်းဖြည်းထုတ်မလုံးနဲ့ဟုတ်ပါဘူးအဲ့တော့ငါအပြတ်ပေါ့အောက်ရှင်းခဲ့ပါဟုတ်ပါဘူးအဲ့တော့ငါပြရမှာအဲ့တော့လုံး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 လု
สาวเชียงมาต้มมาใส่มาบ่ไปเปียสาวเชียงมาเสร็จมาต้ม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 มา
มาเสร็จแต่มา 3 บาทผิดตัวอีเปียเนาะครับผมเอาละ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 เอ
好多方面来，有。三百钱，买东买三点买八百遍。买六买三点买八百哦。八百八百，发多点下盘，发多点下盘。发多点他，发多点他。八百。哦，这个到底？别说别说，刚刚多一遍喽，买俺买十只买几多一遍？过去钱没了哦，过去钱一点了哦。好个吧，古多的。这他爸没有饭来呗？没没跟他爸边喽。买来碗排骨呀！要不没别毛没，没别毛。买对排别多一点哦。对排对排，走路来过到没有人帮助。来点米粥，收点面，我们几回嘛喽。国家也来过丢点，跟排骨也多一点哦。啊 ！A C B， 妈，
后排撇多一遍。老板的业务，老板的业务，老板的票。啥呗？票比毛没？没，半排票多一遍哦。你上面的票价了，大家不要不要了。我上面不能在下。哈哈哈！哈哈哈！好。白烤肉，白烤肉，过去进来的，干。兄弟，过去进，白烤肉。来不及养病，来不及养病。买十八元买片。好嘞，我准备弄一斤肉。好嘞，你家买什么？这一条没弄呢。估计把个肋条啊，估计选买片喽。那边都估计选喽。给，搬来我了，要洗了，打把鱼啊。就一些菜嘛，我没有没有。不，没有，加点三下就，还来六六六呀。哎，比中多吧一遍哦，不同的沙边的，南亚西多吧一遍哦。就他们要么基本嘛，就五角肉，原来南亚西多一遍哦。给，哎呀呀，要不来一杯茶的？给，没骗人家把西来标记，别一标记，没骗人家把西来标。没来没见价嘛，没来没见好价嘛，就拿了便宜哦。没来没见价，我来就拿了多少西了？是啦，没来没见价嘛。我把这把这柠檬汁买了，下头讲。柠檬汁没有嘞，柠檬汁没有啊。来，你下碗比王面哦。哎，俺那家伙还不错啊。